အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာမမဝင်းမြင့်ရဲ့မှာဘူးသည့်နှုတ်ရည်အပိုင်း1ကိုတက်ဆက်ပေးလိုက်ပါရရှင်။အချစ်မှာမျက်စိမရှိဘူးဆိုတဲ့စကားကိုလည်းသုံးထားပြီးမကြာခဏငါ့တူမပြောတဲ့စကားကိုဒေါ်လေးကောင်းကောင်းနားလည်တာပေါ့ကွယ်။အချစ်နဲ့ပတ်သက်ရင်မျက်စိမရှိဘူးမျက်စိကန်းတယ်ဆိုတာကိုဒေါ်လေးဘယ်နည်းနဲ့မှလက်မခံနိုင်ဘူး။အချစ်နဲ့ပတ်သက်ရင်ပိုပြီးမျက်စိမြင်ရမယ်ကြည်လင်ပြတ်သားရမယ်အမားအမှန်တင့်မတင်တော်မတော်ကိုခွဲခြားနိုင်ရမယ်စဉ်းစားဉာဏ်ဆိုတဲ့မျက်စင်းကိုနာနာခတ်ပေးရတယ်ဒူမရဲ့နောက်တစ်ချက်ကလည်းကိုချစ်မိတဲ့လူကိုတယောက်တည်းမျက်စိနဲ့မကြည့်ရဘူးကိုတယောက်တည်းကြားတဲ့သတင်းစကားကိုမယုံရဘူးဒီလူကိုပတ်ဝန်းကျင်မှာဘလို့မြင်နေတယ်ဘလို့ကြားနေတယ်ဆိုတာမျက်စိဖွင့်ပြီးအကဲခတ်နေရတယ်ကိုအုတ်ထင်းသူရှင်တိုင်ပင်ရတယ်အသိပေးရတယ်ပညာရှိသတိဖြစ်ခဲဆိုသလိုကိုကဘလောက်ပဲအကင်းပါနေစေကမူအချစ်နဲ့ပတ်သက်လိုက်အသိဉာဏ်ချိုးရင်းတတ်တဲ့ဒူမရဲ့အင်ကြီးကိုနှိတ်ကျဲသီးတွေတက်နေတဲ့ဒေါက်ခင်မောဟာမှန်နေကုန်မှာလှပြင်းနေတဲ့ဒူမချောတီတီခိုင်ကိုစီကာစင်ကပြောနေခြင်းဖြစ်ပါတယ်တီတီခိုင်ကမျက်နှာပေါ်ကတနခါကိုသဘို့တန်နဲ့ညှိနေရကနေမှန်ထဲမှာပေါ်နေတဲ့သူ့တော်ဒေါက်ခင်မောဟာအသက်နဲ့မလိုက်အောင်နုပြိုတဲ့ရုပ်ရည်ကိုကြည့်ပြီးပြုံးလိုက်တယ်တီတီတို့ယုံကမုတ်ဆိုးဖို့ရရှိကြီးဟာဒေါ်လေးကိုမျက်စိကျနေတယ်ဆိုတာပြောမိတာနဲ့ဒေါ်လေးကအချစ်ပြီးဒီမကြီးဟောနေလိုက်တာဒေါ်လေးအဲ့လိုစဉ်းစားလုံးလို့လဲအခုအသက်40နာနေတာတော့အပြိုကြီးဘွားနဲ့နေရတာထင်ပါရဲ့တီတီခိုင်ကပြောပြီးရီလိုက်တယ်မရီနဲ့တူမဒေါ်လေးပြောတဲ့စကားတွေဟာဒေါ်လေးဖို့တာမဟုတ်ဘူးတူမအဖို့လဲသတိပေးတာပဲတို့မှအရင်ချဆုံးရဲ့လို့အပြေးလွှားရီတွင်မှာဒီတူကြီးနှစ်ယောက်ပဲကျန်တော့တာမဟုတ်လားဒေါ်လေးမှလည်းမိဘတွေမရှိတော့ဘူးရှာရှာပပညီမနှစ်ယောက်ရှိပါတယ်မမတီတီကိုမျက်နှာမြင်ပြီးမိရင်းထဲမှာဆုံးသွားခဲ့တယ်လေတီတီအဖေကဆိုရင်အခုနောင်မယားနဲ့ကြော့လို့သမီးလေးရဲ့လို့မှလှည့်ကြည့်ရဲ့လားအိုးလေလှည့်ကြည့်စရာအကြောင်းကလည်းမရှိပဲကိုတူမရဲ့အဲ့ဒါလည်းအခုတင်ကဒေါ်လေးပြောခဲ့သလိုတီတီအမေဒေါ်လေးရဲ့မမပေါ့လေအချစ်ကမျက်စိမရှိဆိုတဲ့တရားကိုယုံကြည်သွားမိလို့မဟုတ်လားဒေါက်ခင်မောအပြိုကြီးပီပီစကားပြောရင်ရှာရှိရှိပြောတတ်တယ်တခါတရံသူရှာရှိပြောတဲ့စကားတွေဟာမလောက်သားလောက်ဖြစ်တတ်တယ်ဒါကြောင့်တီတီခိုင်ကမိဘနှစ်ပါးရဲ့ဘဝဆက်ကြောင်းကိုရေးလေစွာသိလာခဲ့ရတယ်အခုဒေါက်ခင်မောသူ့အမနဲ့သူ့ခဲကိုအကြောင်းကိုစကားတစွန်းစားပါလာတဲ့အခါတီတီခိုင်ကအဝတ်လဲနေရင်ကနေမိဘအကြောင်းစိတ်ထဲကနေပြန်လဲသတိရမိလိုက်တယ်တီတီခိုင်မိခင်ဒေါက်ခင်တော်ဟာဒေါ်လေးဒေါက်ခင်မောထက်အကြီးဖြစ်တယ်မိဘတွေကစစ်ပြီးခင်မှာကုမ္ပဏီပိုင်ရှင်ကြီးတွေဖြစ်တယ်သမီးနှစ်ယောက်ဖြစ်တဲ့တော်နဲ့မော်ကိုပညာသင်ပေးခဲ့ပေမဲ့အချစ်ဆိုတာမျက်စိမရှိဆိုတဲ့စကားကိုလက်ကင်ထားပြီးပေါ့နေပေါ့စားမင်းသားရုပ်လိုလှပတဲ့အလုံးလက်မဲ့တယောက်နောက်ကိုမိုင်မဲစွာလိုက်ပါသွားခဲ့တယ်သဘောမတူနိုင်ဆိုတဲ့အစိတ်နဲ့ပြစ်ထားရင်လဲသမီးအခြေအနေစိုးမအောင်စိုးရင်လည်းမိဘနှစ်ပါးကပြန်လဲခေါ်ယူပြီးသူတို့ရဲ့ကုမ္ပဏီမှာပဲအလုပ်ပေးထားခဲ့တယ်တီတီခိုင်ဖခင်ကရောက်ခမအရှင်ဝါကိုကြောက်ရွံ့တဲ့စိတ်နဲ့အလုပ်လုပ်နေရပေမဲ့စိတ်တိုင်းကြားသုံးလို့ဖြုံးလို့ပျော်ပါလို့တဲ့အခွင့်အရေးကိုမရရှိတဲ့အတွက်ဘယ်တော့အခါမှမျက်နှာထားမကြည်လင်ခဲ့ဘူးသူ့ကိုယ်တို့ကြောင့်ထင်ပါတယ်မခင်တော်ရဲ့မိဘနှစ်ပါးကစီးပွားရေးကိစ္စနဲ့မန္တလေးကိုတွားရအပြန်တောင်းကျမ်းသူတွေရဲ့စနက်နဲ့ရထားမှောက်ရကနေနှစ်ယောက်လုံးဆုံးပါသွားကြတော့တယ်အဲ့ဒီအချိန်မှာမခင်မောဟာ BSC အောင်ပြီးလို့မိဘကုမ္ပဏီမှာအုပ်ချုပ်လုပ်ကိုင်နေသူဖြစ်တော့ငွေရေးကြေးစီးရင်အင်းကိုကောင်းစွာနိုင်နေတယ်ဒါကြောင့်တီတီခိုင်ရဲ့ဖခင်ကလှုပ်ချင်ရလှုပ်လို့မရတဲ့အခါမယားဖြစ်သူမခင်တော်ချော့မော့မြောက်ပင်ပြီးအမွေခွဲခိုင်းလေတော့တယ်မျက်စိမိတ်ပြီးချစ်ထားတဲ့လင်းဖြစ်လို့မခင်တော်ကလည်းအမွေခွဲတယ်လင်းယောက်ျားစကားကိုပြားတကားလိုချိုနေတဲ့အမဖြစ်သူရဲ့ဆန္ဒအရာမခင်မောကလူကြီးဆောင်ရာစာချုပ်စာတမ်းနဲ့ရှင်းလင်းပြတ်သားစွာခွဲပေးလိုက်လေတော့တယ်မခင်တော်တို့ဇနီးမောင်နှံလည်းအိမ်ခွဲဆင်းသွားကြတော့တယ်မခင်မောကစီးပွားရေးကိုဆက်မလုပ်တော့ပဲဘန်မှာအပ်ထားတဲ့ငွေတို့နဲ့အေးလူပဲနေထိုင်ခဲ့တယ်မခင်မောကိုချစ်ကြိုက်သူလက်ထက်လိုသူပေါ်ပင်မဲ့စဉ်းစားဆင်ခြင်ရမှာအလွန်စိတ်ဆက်သေးကြတဲ့မခင်မောကစဉ်းစား၍သာနေစေနေစီလာစီကိုဝင်ကိုလွယ်ပြီးညှိုးငယ်ပိန်ချုံတဲ့ရုပ်ရည်နဲ့အမားဖြစ်သူမခင်တော်ကအိမ်ပေါ်ကိုတက်လာပြီးဖြန်ကျတဲ့မျက်ရည်နဲ့တောင်းပန်စကားများကိုငိုကာရှိုက်ကပြောရှာတော့တယ်မခင်တော်ပြောပြတဲ့စကားရဲ့လူရင်းရဲ့အဓိပ္ပာယ်ကသူ့ချစ်လင်ဟာပစ္စည်းဥစ္စာကိုသုံးဖြုံရုံအားမရပဲမရင်ငယ်ယူလိုက်တယ်အဲ့ဒီမရင်ငယ်ကိုအိမ်ပေါ်ခေါ်တင်လာပြီးသူ့ကိုမနေနိုင်အောင်ညှင်းဆဲနှိပ်စက်တော့တယ်ညီမမခင်မော်ထဲပြန်လာပြီးခုံလွန်ရန်တောင်းပန်ခြင်းဖြစ်တယ်မခင်မော်ဟာဘလို့အပြစ်တင်စကားမှမဆိုလိုတော့ဘူးပြောရင်လည်းအကြောင်းမထူတော့ဘူးလို့စဉ်းစားမိတယ်
ဒါကြောင့်မွေးလူဆဲဆဲကိုဝင်ဆောင်နေရတဲ့အမဖြစ်သူကိုစိတ်ချမ်းသာစေရန်ပြုစုရတော့တယ်။သို့တော်လည်းမခင်မော်ကြရှိမပြုစုလိုက်ရဘူး။သမီးလေးတီတီခိုင်ကိုမျက်နှာမြင်ပြီး၃ရက်ရမှာပဲအကြောင်းကြောင့်သောစိတ်ဆင်းရဲခြင်းတို့ရဲ့တန်ကြောင့်မခင်တော်တရားလူဘဝကိုစွန့်ခွာသွားရှာတော့တယ်။အစကနေဦးအပင်အိမ်အောင်ပြူရေးမှာစဉ်းစားဆင်ခြင်လို့နဲ့မခင်မော်ကအမဖြစ်သူရဲ့ကိုရင်းမျက်မြင်ဒုက္ခကြောင့်ယောက်ျားယူခြင်းစိတ်လုံးဝကုန်ခန့်ပြီးအားကိုးရမယ်တူမလေးတီတီခိုင်ဝန်သာသူ့အသေးနှလုံးထဲမှာရှိသမျှအချစ်တွေပုံပေးပြီးအပြိုကြီးဘဝနဲ့မွေးမြူလာခဲ့တာအခုတီတီခိုင်အသက်23နှစ်ပင်ဆုံးခဲ့ပြီ BA အောင်ပြီးရုံးတရုံမှာအငယ်တဲ့အရာရှိမလေးတယောက်ဖြစ်နေလေပြီအင်ဂျီလုံးကြီးလဲဝစ်ပြီးသူ့အနားမှာလာထိုင်တဲ့တီတီခိုင်ကိုဒေါက်ခင်မော်ကအင်ဂျီလက်သီးတက်နေရကနေမော့ကြည့်လိုက်တယ်တီတီခိုင်မျက်နှာပြုံးနေတယ်ပြုံးပုံကတစ်မျိုးဖြစ်တယ်အဲ့ဒီလိုပြုံးရင်သူ့တော်ပြိုကြီးထံကနေအခွင့်အရေးတစ်ခုခုကိုတောင်းနေကြဖြစ်ကြောင်းဒေါက်ခင်မော်ကသိပြီးသားကဲစူဇန်မိတီညီးပြုံးရင်တစ်ခုခုပဲဒေါ်လေးကကြိုသိနေတာလားညီးအမေဝမ်းတွေကကျွတ်လို့ဥဝဲလို့ပါဇက်ကဟတဲ့ချင်းကစားပြီးငါတူမလေးဥပနခွေရှိလဲလို့ဒေါ်လေးကကြည်ထားခဲ့တယ်လေတီတီတငယ်ချင်းတယောက်အိလာလဲမယ်လို့ပြောထားတယ်အဲ့ဒါဒေါ်လေးသိအောင်ကြိုတင်ပြောတာပါတူမတို့ယုံကပဲလားဟုတ်တယ်ဒေါ်လေးမောင်ကျော်ဆင့်ဆိုတာလားဒေါက်ခင်မော်ကနာမည်ပြောပြီးမေးလိုက်တဲ့အခါတီတီခိုင်ကအံ့အားသင့်သွားတယ်ဒေါ်လေးကိုဘယ်သူပြောလဲဒေါ်လေးကခေပညာတဲ့အပြိုကြီးပါတူမရဲ့ဒီလောက်မအပါဘူးတီတီခိုင်ရဲ့မျက်နှာကတော့ပန်းရောင်သွေးလေးမတိမတာလွှမ်းသွားတယ်လာမဲ့ဧည့်သည်ကကိုကျော်ဆင့်ဆိုတာဒီပြိုကြီးဘလို့သိပါလိမ့်လို့တီတီခိုင်ကတွေးနေမိတယ်ကိုကျော်ဆင့်ကိုဒေါ်လေးသိလို့လားလူချင်းမသိဘူးမြင်ဘူးတယ်ကွဘယ်မှာမြင်ဘူးတာလဲဒေါ်လေးတူမတို့ယုံမှာပဲတခါဒေါ်လေးကိစ္စရှိလို့တူမတို့ရုံးရှိရဖြတ်သွားရုံးရှိမှာရက်နေတာမြင်လို့ဒီတငယ်မောင်ကျော်ဆင့်ပဲလို့သိခဲ့တာပေါ့ဒေါက်ခင်မော်ရဲ့အဖေကိုတီတီခိုင်ကခွင်းဆက်ရှာပြီးတွေးနေမိတယ်ရုံးရှိမှာရက်နေတာကိုမြင်ုံနဲ့ဒီတငယ်မောင်ကျော်ဆင့်ဆိုတာသိနေခြင်းကတော့တီတီခိုင်ရဲ့ဗီယိုထဲမှာတင်ထားတယ်မောင်ကျော်ဆင့်တပ်ပုံကိုဒေါက်ခင်မော်တွေ့ပြီးထားပြီးဖြစ်လို့သာလူကိုမြင်တာချက်ချင်းမှတ်မိလိမ့်မယ်လို့တွေးမိတယ်ဓာတ်ပုံရဲ့နောက်ကျောဘက်မှာလည်းချစ်သူတို့ဘာဝလျောက်တီတီတတာဖွဖွနွဲ့ရေးထားပြီးနာမည်ကိုလက်မှတ်ထိုးပေးထားတယ်အဲ့ဒီဓာတ်ပုံကိုတွေ့ပြီးလို့သာတီတီခိုင်ကိုအချစ်မှာမျက်စိရှိတဲ့ကြောင်းမကန်းတဲ့ကြောင်းကိုဟောပြောနေခြင်းဖြစ်မယ်လို့ခွင်းဆက်တွေကိုတွေးမိတဲ့တီတီခိုင်ကသူ့တော်ရဲ့မျက်နှာကိုခက်ရွံ့ရွံ့မော့ကြည့်မိတယ်တူရီနှစ်ယောက်တငယ်ချင်းလိုရင်းရင်းနီးနီးပြုံးဝင်စော်ဝင့်နေဆိုပေမဲ့မိဘအရင်ထက်သာမကကျေးဇူးရှင်တယောက်ဖြစ်၍ရိုသေလေးစားအောင်နေတတ်တဲ့ဒေါက်ခင်မော့ကိုတကယ်တမ်းဆိုရင်တီတီခိုင်ကကြောက်တယ်ရိုသေတယ်ပြောဆိုစီမံတာကိုနာခံတယ်ဒါကြောင့်သူ့အပြစ်ကလေးရှိနေတော့တီတီခိုင်ကလေးပြောကလေးနဲ့မျက်နှာပိုးတီတီပြန်ပြောတယ်ဟုတ်ပါတယ်ဒေါ်လေးကိုကျော်ဆင့်လာမှာပါဒီတငယ်ကဘလို့လဲသူ့ရာဇဝင်ကိုဒေါ်လေးသိကျင်တယ်သူကမိဘတွေမရှိတော့ပါဘူးဇာတိရပြင်းမြို့ရပါဘီကွန်းအောင်ပြီးသားတီတီရင်ရုံးမှာအလုပ်ရနေပြီးသားသူနဲ့တီတီနဲ့ယာဒူးလက်ကချင်းအတူတူပါတော့လေအခုသူနေတာကသူ့မိဘများရဲ့မိတ်ဆွေအောင်တူအိမ်မှာထမင်းလက်ကပေးစားနေပါတယ်ပြည်မြို့ဟာဆိုတော့ဘသူ့သားမြေးလဲနာမည်မေးစန်းတူမပြည်မှာဒေါ်လေးရဲ့ကျောင်းနေပဲတငယ်ချင်းတွေလည်းရှိတယ်နောက်ပြီးဖေဖေတို့ရှိစဉ်ကအလုပ်ကိစ္စနဲ့ပတ်သက်ပြီးခင်မင်ထားမှုတဲ့မိတ်ဆွေဟောင်းတွေလည်းရှိနေတယ်သူတို့စီလှမ်းမေးလိုက်ရင်ဒီတငယ်ဘသူ့အဆက်နွယ်သူတို့မျိုးရိုးစားတိဘလို့ဆိုတာအတိအကျသိရတာပေါ့ကွယ်တီတီခိုင်ကဘာပြန်ပြောရမှန်းမသိဖြစ်နေတယ်မောင်ကျော်ဆင့်နဲ့သူမြစ်တာရှိကြတာတယောက်ရဲ့မျိုးရိုးစားတိမိဘဆွေမျိုးအဆက်နွယ်ကိုတယောက်ကစုံလင်စိတ်ငါအောင်မင်းမြန်းထားခြင်းမရှိခဲ့ဘူးမောင်ကျော်ဆင့်အနေနဲ့တီတီခိုင်ရဲ့မိဘဆွေမျိုးအဆက်နွယ်ကိုသိထားပြီးဖြစ်လို့မမေးမမြန်းပဲနေခဲ့ခြင်းမိလားဒါမှမဟုတ်သူလှိုက်လဲစွာချစ်လာတယ်လို့ဖွင့်ဟဝန်ခံထားတဲ့တီတီခိုင်စိတ်နှောက်ယှက်ဖြစ်မှာတန်တရားစိတ်နဲ့အထင်လွဲမှာစိုးရိမ်လို့လားတစုံတစမှမေးမြန်းခြင်းတော့မရှိဘူးအဲ့ဒီလိုမောင်ကျော်ဆင့်ကမမေးတဲ့အခါတီတီခိုင်အနေနဲ့လည်းပြန်လဲမေးမြန်းရမှာအားနာနေတယ်မောင်ကျော်ဆင့်ကသူ့မိဘတွေကသူငယ်စဉ်ကတေဆုံးလို့အတော်တယောက်နဲ့အတူနေရချောင်းလောက်ပဲသူ့လူလျောက်ပြောလို့တီတီခိုင်ကအဲ့လောက်ပဲတည်တယ်အခုစိစက်သေးကြတဲ့အတော်ပြိုကြီးဟာမျိုးရိုးစားတဲ့အဆက်နွယ်ကိုမေးတဲ့အခါတီတီခိုင်ခံများမဖြေတတ်ရှာတော့ဘူးပြောစမ်းမအောင်မိတီရဲ့လူမာမျိုးကြက်မာရိုးတဲ့
ဒေါ်လေးစိုးရင်နာကသူ့အဖေနဲ့အမေရောသူရောအကျင့်စာရိတ္တကောင်းမကောင်းသူ့မိဘတွေအလုတ်ကိုင်းကတိုင်းပြည်နဲ့လူမျိုးကိုတစ္ဆာဖောက်မှုအစိုးရအပြစ်ဒဏ်မကင်းတဲ့ရာဇဝတ်မှုကျူးလွန်သူတွေဖြစ်နေမလားဆိုတဲ့စိုးရိမ်ချက်ပါပစ္စည်းဥစ္စာချမ်းသာတာစင်းရဲတာဂုဏ်ရှိတာမရှိတာအရေးမဟုတ်ပါဘူးအကျင့်စာရိတ္တတန်ရှင်းဖို့ကအရေးကြီးပါတယ်အဲ့ဒီမိကုံကိုမဖြေပဲခက်ငငိုင်းနေတဲ့တူမကိုစစ်စစ်ကြည့်ရင်ဒေါခင်မော်ကသူ့လိုချင်တဲ့အချက်လက်တွေကိုပြောဆိုမေးမြန်းလိုက်ပြန်တယ်တော်တော်ကိုစစ်စစ်ဆက်ဆက်ရှာရှည်တဲ့အတော်ပါလားလို့တီတီခိုင်ကတွေးလိုက်မိတယ်သို့တော့နှုတ်ကတော့ဖွင့်မပြောရဲဘူးတီတီပြန်မေးပါဦးမယ်တော်လေးတီတီခိုင်ကနှုတ်လေးလေးနဲ့အဖြေပေးတယ်ဒေါခင်မော်ကပြန်မေးတယ်ညီတို့မြစ်တာရှိတာဘယ်လောက်ကြာပြီလဲ6လကျော်ပါပြီဖြစ်မှဖြစ်ရလေတူမရဲ့ကိုချစ်နေတဲ့လူရဲ့မိဘနာမည်နေရဲ့အလုတ်ကိုင်းလေးမှမသိဘူးဆိုတာမလွန်လွန်းဘူးလားရှေမျောကန့်တင်လွင့်ကျင်ရလွင့်လာတဲ့လူကိုဖမ်းပြီးအရန်ကြိုက်ပစ်တာနဲ့တူနေပြီတူမရဲ့ဒေါ်လေးပြောတာလဲဟုတ်တယ်လို့ပါလားငါကလည်းနေပဲနေနိုင်လို့နဲ့သူမိဘနာမည်တော်မမေးမိပဲကိုလို့တီတီခိုင်ကသူ့တော်လေးကိုစိတ်မဆိုးပဲသူတို့နှစ်ယောက်လုံးတက်ညီလက်ညီမမေးမြန်းပဲနေခဲ့ပုံကိုတွေးပြီးမျက်နှာပြုံးစစ်စစ်ဖြစ်သွားတယ်။ဘာပြုံးတာလဲမိတီရဲ့တူမကိုစစ်စစ်ကြည့်နေတဲ့အတော်ကမေးတယ်။တီတီခိုင်ကအတန်ထွက်အောင်ရီပြီးပြန်ဖြေတယ်။တော်လေးပြောမှတတိယလို့မိတီတို့နှစ်ယောက်နမောနမိတ်နိုင်လုံးတာပြန်တွေးမိတယ်။ဟုတ်တယ်မိဘတွေဘသူဘာလုပ်တယ်ဆိုတာသူကလည်းမမေးဘူး။တီတီကလည်းမမေးမိဘူးတော်လေးရဲ့ဖြစ်ရလေအေးအံ့ရောညီတို့ခစ်ကနောက်ကျောင်းရာဇဝင်တွေမိဘမျိုးရိုးအကျင့်စာရိတ္တတွေဘာဖြစ်နေနေတယောက်ကိုတယောက်ကြိုက်ချင်ရင်မစင်စားမတွေးတော့ပဲကြိုက်လိုက်တာပဲလားပြင်မရအောင်လက်လွန်ပြီးမှစုပ်လဲစုစားလဲယူတဲ့ဘရိုင်းသီးလိုလူစားတွေကြားမီဆွဲမီလိုလွှတ်ရအခက်စိုးရအခက်ဖြစ်နေတဲ့လူစားမျိုးတွေပြည့်ရမှာလဲအစီနဲ့ရဲရဲစားရမှာလဲသိနဲ့ရှက်ရှက်လူစားမျိုးတွေဖြစ်နေရင်ဘယ်လိုလုပ်ပါမလဲဒါကြောင့်အချစ်မှာမျက်စိမကန်းတဲ့မျက်စိကြဲကြဲဖွင့်ထားလို့ဒေါ်လေးကပြောတာတူမရဲ့ဒေါခင်မော်ကသူ့ဝတီတိုင်းလေးရှည်ကြီးနဲ့ပြောနေပြန်တယ်ဒေါ်လေးပြောတာတွေမှန်ပါတယ်ကဲဟိုတငယ်လာရင်စုံစုံစီစီမေးစမ်းဒေါခင်မော်ကအမိန့်ချတယ်ဒေါ်လေးကိုယ်တိုင်မေးပါတီတီမေးရင်အစီအစဉ်တက်မှာမဟုတ်ဘူးတီတီခိုင်ကတာဝန်ပြန်ပေးတယ်အေးပေါ်အေးညီကမေးဆိုဒေါ်လေးကတော့စံတကြီးမြင်ဝင်းစရာတောင်းမကြံအောင်စစ်စစ်ဆက်ဆက်မေးမှာနော်တော်တော်ကြာဒေါ်လေးကဘလို့ကတိကတ်တက်မေးလို့သူစိတ်ဆိုးသွားပြီးမိသီဘလို့စစ်စင်းရတယ်ဆိုတာတော့မကြားချင်ဘူးနော်အဲ့လိုမှတ်ကြောက်တင်ခံနိုင်မှာမလားမေးတာမေးပါဒေါ်လေးကမိသီကျင်တတ်ပါတယ်အေးငါမေးဖို့စကားဆရအောင်လဲတူမကမိတ်ဆက်ပေးအောင်ကွဆက်ပေးမယ်ဒေါ်လေးတူကြီးနှစ်ယောက်အတိုင်ပေါက်ညီညီပြောနေစင်မှာပဲမောင်ကျော်စင်ကရောက်လာတယ်တီတီခိုင်ကအိမ်နေတိတ်ခါရှိစွာပဲစီးကြိုနှုတ်ဆက်ပြီးနေရာထိုင်ခင်းပေးတယ်တီတယောက်ထဲလားတီတီတော်လေးရှိတယ်လေကိုကျော်စင်နဲ့မိတ်ဆက်ပေးရအောင်မယ်တီတီခိုင်ကပြန်ပြောပြီးအခန်းထဲမှာရှိနေတဲ့ဒေါခင်မော်ကိုသွားခေါ်လာတယ်အဲဒီနောက်အတော်ဖြစ်သူကိုများစွာရိုသေလေးစားနေရထားတဲ့ဟန်မူယာကိုမောင်ကျော်စင်သိမြင်အောင်ထင်ထင်ရှားရှားပြပြီးမိတ်ဆက်ပေးတယ်ဒါတီတီရဲ့ဒေါ်လေးအရင်မှာပဲကိုကျော်စင်တီတီအတော်ဆိုပေမဲ့အမေရင်းလိုပြုစုခဲ့တဲ့ကျေးဇူးရှင်ပါပဲအလွန်ရိုသေတဲ့တီတီခိုင်ရဲ့ဟန်မူယာကြောင့်မောင်ကျော်စင်ကထိုင်ရကနေထပြီးကိုခက်ရွရွရက်ပြီးတော့ဟုတ်ကဲ့ဒေါ်လေးကျွန်တော်ကတီတီခိုင်နဲ့တရုတ်နဲ့အမှုထမ်းနေတဲ့မောင်ကျော်စင်ပါအဲ့ဒီလိုသူ့ကိုယ်သူမိတ်ဆက်ပေးတယ်အေးတွေ့ရတာဝမ်းသာပါတယ်မောင်ကျော်စင်ထိုင်မှာဒေါခင်မော်ကချိုသားတဲ့မျက်နှာဖော်ရွှေတဲ့လေသံနဲ့တုတ်ပြန်လိုက်တဲ့အခါမောင်ကျော်စင်ကကြည်လင်တဲ့အပြုံးကိုမျက်နှာဖုံးဖုံးပြီးထိုင်ရင်းဆွဲကလထိုင်ပေါ်မှာကျွန့်ကလေးပြန်ထိုင်လိုက်တယ်ဒေါ်လေးနဲ့ကိုကျော်စင်စကားပြောနေကြပါဦးတီတီမီဖို့ကြောင့်ခဏဝင်လိုက်အောင်မယ်စားတောက်ဖွဲရတစ်ခုခုနဲ့အဝတ်ပြူရမယ့်ကိစ္စကိုအကြောင်းရှာပြီးတီတီခိုင်ကဒေါခင်မော်စိတ်တန်းကြမေးရန်ရှောင်ထွက်ပေးတဲ့သဘောနဲ့မီးဖို့ဆောင်ထဲကိုဝင်လာတယ်တူမောင်လှုပ်တာဘလောက်ကြာပြီလဲကွဒေါခင်မော်ကမေးခွန်းအစပြိုးလေပြီတီတီခိုင်တဲ့တော်တော်ပဲစောပါတယ်တော်လေးနေတာကရောဘယ်ရက်ကွက်မှာလဲကျွန်တော်တို့6မိုင်ခွဲမှာပါချန်နယ်မယ်ကနွယ်နီရိတ်သားတဲ့နွယ်နီရိတ်သားဆိုတဲ့နာမည်နဲ့6မိုင်ခွဲမှာဆိုတဲ့အခြေအနေကတီတီတက်နံကလေးဖြစ်ဟန်တူရဲ့လို့ဒေါခင်မော်ကတွေးပြီးမေးခွန်းထုတ်လိုက်ပြန်တယ်မိဘတွေကဘာလုပ်တယ်လဲကွ
ရန်ကုန်စာတိပဲလားနာမည်တွေပါပြောပါအောင်မောင်ကျော်စင်ဒေါခင်မော့ရဲ့မိကုန်းကိုမောင်ကျော်စင်ကရုပ်ချင်းမဖြစ်ဘူးမောင်ကျော်စင်ရဲ့အမူအရာကငိုင်းသွားသလိုလိုစိတ်ပြတ်သွားသလိုဖြစ်သွားတယ်လို့ဒေါခင်မော်ကတော့ထင်မိတယ်စိတ်မရှိပါနဲ့တူမောင်ဒေါ်လေးစိတ်ကရှေးဆန်နေကွတီတီခိုင်ကတူမဆိုပေမဲ့သူ့မိဘတွေရှိတော့တာမဟုတ်ဘူးသူ့အမေဝမ်းကထွက်ပြီးဆိုတဲ့အချိန်ကစလို့ဒေါ်လေးမွေးလာခဲ့ရတာဒေါ်လေးသမီးဆိုလဲဟုတ်တယ်အဲ့ဒီတော့တီတီခိုင်နဲ့ပတ်သက်တီကျွမ်းတဲ့မိတ်ဆွေအပေါင်းအသင်းဆိုဒေါ်လေးကမျိုးရိုးစားတိမိဘနာမည်နေရက်တွေကိုအစုံလင်မင်းမြန်းထားရမှာကျင်းတ်တယ်ဟုတ်တယ်လေတီတီကိုဒေါ်လေးကအုပ်ထိန်နေရတာမဟုတ်လားဒေါ်လေးမှာအများကြီးတာဝန်ရှိတယ်ဒါကြောင့်ဒေါ်လေးကမင်းနေရတာကွဒေါခင်မော်ကလေးရှိရှိရှင်းပြနေတယ်မောင်ကျော်စင့်စိတ်ထဲမှာတော့အတော်ရှာရှည်စစ်ဆက်တဲ့မိန်းမကြီးပဲလို့တွေးမိနေတယ်ဒေါ်လေးသိချင်တာပြောစမ်းမအောင်တူမောင်ဒေါခင်မော်ကတိုက်တွန်းတယ်မောင်ကျော်စင့်ကတိတ်တခိုးတက်ပြင်းချပြီးတူတူတွတ်တွတ်ပင်ဖြေပေးလိုက်တယ်ကျွန်တော်တော့ကပြောတော့ကျွန်တော်မိဘတွေကျွန်တော်ငငယ်ကလေးကပဲဆုံးသွားပြီဒီအကြောင်းဆက်မမေးနဲ့လို့ပြောလို့ကျွန်တော်ဒီလောက်ပဲဖြေနိုင်ပါတယ်ဒေါ်လေးအော်မိဘနာမည်လောက်နဲ့မိဘဇာတိရွလောက်တော့သိတယ်မဟုတ်လားကျွန်တော်လုံးဝမသိပါဘူးဒေါ်လေးမောင်ကျော်စင့်ရဲ့အဖြေကတိုလွန်းပြက်လွန်းရှင်းလွန်းတယ်ဒါပေမဲ့ဒေါခင်မော်ကတော့စိတ်မလျှော့သေးဘူးကဲထားပါတော့လေမောင်ကျော်စင့်မပြောနိုင်ပေမဲ့မောင်ကျော်စင့်အတော်ကတော့ပြောနိုင်ပါလိမ့်မယ်ကျွန်တော်တို့ကိုသွားမေးမလို့လားဒေါ်လေးမောင်ကျော်စင့်အတော်ကဒီအကြောင်းတွေကိုသူ့မွေးထားရတဲ့တူရင်မောင်ကျော်စင့်ကိုတော့မပြောပါဘူးဆိုရင်ဒေါ်လေးတို့လိုအပြင်လူကသွားမိတော့ပြောမှာရလားဒေါ်လေးတလောက်စဉ်းစားညံမနေပါဘူးကွယ်နောက်ဆုံးဒေါ်လေးသိချင်တာတစ်ခုပဲပြောခဲ့တော့အဲဒီတော့မောင်ကျော်စင့်ကစိတ်သက်သာရသွားတယ်အဲဒီနောက်ပေါ်ပါသွက်လက်တဲ့အတန်နဲ့ပြန်ပြောတယ်ဟုတ်ကဲ့ပြောပါတော့လေမောင်ကျော်စင့်တို့တူရီးနေတဲ့အိမ်လိပ်စာတော့သိကျင်တယ်ကျွန်တော်အခုကနေကပြောခဲ့ပြီးပါပြီဒေါ်လေးနွယ်နီရိတ်သားချမ်း6မှန်ခွဲဆိုတာဒါနဲ့မလုံလောက်သေးဘူးလေခြံအမှတ်ကိုပြောအောင်ခြံအမှတ်ရလို့မရှိပါဘူးဒေါ်လေးအတိမိတ်ဆွေတွေပဲဖြစ်စေစားရိုက်ကစားတွေပဲဖြစ်စေနွယ်နီရိတ်သားချမ်းလို့ပဲအတိမှတ်ပြုကြပါတယ်ဖြစ်မှဖြစ်ရလေခြံအမှတ်မရှိဘူးဆိုတာတော့အံ့ဩစရာပဲခြံမျက်နှာစာမှာနွယ်နီရိတ်သားဆိုတဲ့ဆိုင်းပုတ်ရောရှိလားမရှိပါဘူးမောင်ကျော်စင့်ရဲ့အတန်ကစိတ်တူဟန်ရေးရေးမြထင်လာတယ်မောင်ကျော်စင့်အတော်နာမည်ရောဒေါ်မေကြိုင်မှာအိမ်အောင်မရှိဘူးလားမရှိပါဘူးခမဘယ်လိုမရှိတာလဲအပြိုကြီးလားဟုတ်ကဲ့တူလိုက်ပလေကွယ်ဒေါ်လေးလူပေါ့အပြိုကြီးအချင်းချင်းဆိုစကားပြောလေးပေးဖြောင်းတတ်တယ်ဒေါ်လေးနဲ့မိတ်ဆက်ပေးအောင်ကွယ်ဟုတ်ကဲ့အသက်ဘယ်လောက်ရှိပြီလဲ40ကျော်ပါပြီဒေါ်မေကြိုင်ကရောဒီရန်ကုန်စာတိပဲလားဒေါ်မေကြိုင်မိဘတွေကဘယ်သူတွေလဲမောင်ကျော်စင်ကျွန်တော်မသိဘူးဒေါ်လေးမဟုတ်သေးပါဘူးကွယ်ဒေါ်မေကြိုင်နဲ့မင်းကတူရီးဆိုရင်ဒေါ်မေကြိုင်မိဘတွေဟာမင်းဘိုးဘွားအရင်တွေပေါ့ဒီလောက်မှနာမည်တွေမသိဘူးဆိုတာတော့လွန်လွန်းနေမောင်ကျော်စင်ဒေါခင်မော့စကားကြောင့်မောင်ကျော်စင်ကခက်ငန်ငိုင်းဖြစ်သွားတယ်ဒေါခင်မော့ကမေးခွန်းဆက်ထုတ်တယ်ပြည်မြို့ဘက်မှာဆွေမျိုးရှိလားမရှိပါဘူးဒေါ်လေးဒါနဲ့တီတီခန့်ကိုမောင်ကျော်စင်ကပြောထားဆိုမိဘတွေဇာတိကပြေကပါလို့မောင်ကျော်စင်ကဒေါခင်မော့ရဲ့မျက်နှာကိုဖြတ်ခနဲကြည့်လိုက်တယ်ဟုတ်ကဲ့ကျွန်တော်အတော်ပြောထားဘူးတဲ့စကားလေးပါအတော်ပြောတဲ့ထဲမှာဆွေမျိုးရှိတယ်လို့မပါပါဘူးမိခွန်းထုတ်နေတဲ့ဒေါခင်မော်ဟာစိတ်ပြက်ဟန်ပေါ်လာတယ်မောင်ကျော်စင့်အတော်ဒေါ်မေကျန်ကဘာလှုပ်လှုပ်တယ်လဲဘာမှမလုပ်ပါဘူးဒေါခင်မော်ကနောက်ထပ်ဆက်မမေးတော့ပဲဧကန်းထဲကထွက်လာတယ်ဧကန်းနဲ့ထမင်းစားကန်အကူတောင်းခွေမှာတော့ဒေါခင်မော်နဲ့မောင်ကျော်စင့်တို့ပြောစကားကိုတိတိကျကျချောင်းပြီးနားထောင်နေတဲ့တီတီခိုင်ကိုတွေ့ရတယ်သူ့နားမှာရှိတဲ့ဇွဲဝိုင်းကလေးမှာတော့အခွန်ခွာပြီးအကျော်တွေအမေးတွေတင်ထားတဲ့လိမ္မော်သီးစိတ်တပကံငါပြောသီးတပကံကိုတွေ့ရတယ်ညီလူကိုငါစိတ်ပြက်ပြီးညီဖာသာမေးစမ်းဒေါခင်မော်ကတိုးတိုးပြောပြီးထမင်းစားကန်ထဲဝင်သွားတယ်တီတီခိုင်ကခေါင်းညှိပြပြီးတီတီပကံကိုကိုင်းကအိမ်နေမပြတ်အိမ်ကန်ထဲကိုထွက်လာတယ်မောင်ကျော်စင်ကထွက်လာတဲ့တီတီခိုင်ကိုကြည့်နေတယ်သူ့မျက်နှာမှာတော့အခုမှလာရသလားခမရတော့စစ်စစ်ဆက်ရှာရှင်နေတာလူကိုငိုခြင်းစိတ်ပေါက်နေပြီဆိုတဲ့အဓိပ္ပာယ်ပေါ်နေတယ်
ဒီအသီးလေးတွေသွားယူနေတာဒီလောက်တောင်ကြာလားတည်တည်ရဲ့သူ့ရှေ့ခုံလေးပေါ်မှာလိမ္မော်သီးပကံနဲ့ငပြောသီးပကံကိုချနေတဲ့တည်တည်ခိုင်ကိုမောင်ကျော်စင်ကစိတ်ထိုတန်နဲ့အပြစ်တင်တယ်တည်တည်ခိုင်ကသူ့အသေးတိုင်းအေးအေးမြမြပင်ပြုံးတယ်လိမ္မော်သီးကအိမ်မှာမရှိလို့နောက်ဖက်တကားဘက်ကဆင်းပြီးသွားဝယ်ရတယ်ကိုကျော်စင်ရဲ့ဒါကြောင့်ကြာသွားတာတိတ်တခုချောင်းသားထောင်နေတာကိုမရိပ်မိစေရန်တည်တည်ခိုင်ကဖုံဖုံမပြီးပြောတယ်ခမည်းတော်လေးအခုဘယ်ရောက်သွားပြီလဲထမင်းစားကန်ဟိုဘက်ကဝရဏာမှာစာဖတ်နေပြီသူချောင်းသားထောင်နေခဲ့တဲ့တောင်းခွေမှာရှိနေတဲ့ဒေါခင်မော်ကိုတည်တည်ခိုင်ကဝရဏာရောက်နေကြောင်းမောင်ကျော်စင်ကိုအဖြေပေးလိုက်တယ်တော်တော်ကိုကတိကတက်မိရတယ်ဒါကြောင့်သူအပြိုကြီးဖြစ်နေတာအိမ်နောက်ဖက်ဝရဏာရောက်နေပြီဆိုတဲ့စကားကိုယုံပြီးမောင်ကျော်စင်ကအတင်းပြောတယ်ဘာရီမေးလို့လဲကိုကျော်စင်တည်တည်ခိုင်ကမသိဟန်ဆောင်ပြီးမေးတယ်ဘာရီမှမသိပါဘူးတည်တည်ဟာရဲရရှိစစ်တာသူ့လောက်သေးကြမှာမဟုတ်ဘူးကိုကျော်စင်ကရောကျင်းနဲ့အောင်ဖြေးရဲ့လားကိုမသိတာတွေလိုက်မေးနေတော့ဘလို့မှမဖြေတတ်ဘူးတည်တည်ဟုတ်ပါတယ်လေမသိတာတော့ဘယ်ဖြေတတ်မလဲတည်တည်ခိုင်ကလိုက်လိုက်ရောပြောပြီးလိမ္မော်သီးစိတ်တွေကိုလှမ်းပြီးတော့မောင်ကျော်စင်ကစားနေတယ်အဲ့ဒီခိုင်တည်တည်ခိုင်ကအမှတ်မထင်သဘောမျိုးနဲ့ပြောလိုက်တယ်ကိုကျော်စင်ရတဲ့လာကအကုန်သုံးပြစ်လားအတော်ပြန်အပ်ရသလားပြန်အပ်ရတယ်တည်တည်မပေးရင်မုံမိလောင်သွားမှာပေါ့မောင်ကျော်စင်ကလှုပ်ခနဲပြောပြီးမှသူ့စကားကိုပြန်ထိန်တယ်တော်တော်ကတိတ်စီကန်းကြည့်တာကိုရန်ဖြိုးပြမှာဆိုရဲလေဒါကြောင့်စူပေးထားရတာကိုကျော်စင်လာကကိုစူပေးတယ်ဆိုတော့စားစီသုံးစိကရောမောင်ကျော်စင်ကအဖြေမပေးဘူးတည်တည်ခိုင်ကအဲ့စကားကိုမဆက်ဘဲလမ်းလွှဲလိုက်တယ်6မိုင်လိုနေရာမှာညဖက်ဆိုပြင်းစရာကြီးတခါတလေတော်ကိုရုပ်ရှင်ကြည့်အောင်ပြင်းပြေခေါ်ခဲ့ပါလားတော်ကအိမ်မှာတိတ်မနေဘူးမျိုးထဲမပြတ်လာနေတာပဲတည်တည်ရဲ့ဟုတ်လားဒါဖြစ်မျိုးထဲရောက်ရင်တည်တည်တို့အိမ်ဝင်ဖို့ပြောစမ်းပါကိုကျော်စင်ဘာကိစ္စရှိတယ်လဲတည်တည်ဘာကိစ္စမှမရှိပါဘူးကိုကျော်စင်နဲ့ပတ်သက်ပြီးချစ်လို့ခင်လို့ပေါ့ဖြစ်ဖြစ်တော့တွေ့ရမှာပေါ့တည်တည်ရဲ့တွေ့ရမယ်ဟာတည်တည်ကချက်ချင်းတွေ့ချင်းမြင်ချင်းနဲ့မောင်ကျော်စင်ကဘာမှမပြောပဲလိမ္မော်သီးတစ်စိတ်ကိုကောက်ဝါးနေလိုက်တယ်ခဏကြာတော့မောင်ကျော်စင်ကမေးခွန်းပြန်ထုတ်တယ်ကိုတော့ရတဲ့လကဘာလုပ်လဲလို့မေးတယ်တည်တည်ရောဘာလုပ်လဲကိုကျော်စင်လို့ပေါ့ဒေါ်လေးကအကုန်စုပေးတယ်စားစရိတ်3စိတ်ကရောအိုးဒေါ်လေးကအားလုံးစိုက်တယ်လေဒေါ်လေးပိုင်ပစ္စည်းတွေကနဲတာမှမဟုတ်ပဲဘန်မှာအပ်ထားတာ3သိန်းကျော်ရှိတယ်လက်ဝတ်ရတနာအတွင်းပစ္စည်းတွေက2သိန်းကျော်ဘူးလောက်ရှိတယ်ဒီတိုက်ကလည်းကိုပိုင်ဟုတ်လားဘန်ကရတဲ့အတိုးနဲ့ကိုစားလောက်နေတော့တိတိလာကလေးလောက်ကိုဒေါ်လေးကဘာသွားလို့မှလဲကိုကျော်စင်ရဲ့အတွင်းပစ္စည်းတွေကအိမ်မှာထားသလားအိမ်မှာထားရင်လုံခြုံဖို့ကအရေးကြီးတယ်တည်တည်ဘယ်နေရာမှာထားလဲမောင်ကျော်စင်ကစဉ်းစားပူပန်ဟန်နဲ့ပြောတယ်အိမ်မှာတစ်ခုမှမရှိပါဘူးအားလုံးဗန်မှာကြည့်ပဲတည်တည်ခိုင်ကတော့လက်စွာဖြေလိုက်တယ်အဲ့ဒီခိုင်ဒေါခင်မောကအခုမှအိမ်ဘေးရန်နာထွက်လာတဲ့ဟန်မျိုးနဲ့အေကန်နဲ့ဝင်လာတယ်တည်တည်ဦးလေးတယောက်နေမကောင်းတာသွားကြည့်ဖို့ပြောထားတယ်ဦးလေးကတော့တို့တူကြီးကိုမျှော်နေရော့မယ်ဒေါခင်မောကတူမဖြစ်သူမျက်နှာကိုစစ်စစ်ကြည့်ပြီးပြောတယ်အတော်ရဲ့အရေးကဲကိုနားလေတဲ့တူမကလည်းဟုတ်ပါရဲ့တီတီလည်းမေ့နေမိတယ်အဲ့လိုတိုင်ပေါက်ညီစွာပြောလိုက်တော့မောင်ကျော်စင်ကသူပြန်ရန်တင့်မိဖြစ်ကြောင်းသဘောပေါက်သွားပြီးဒေါခင်မောနဲ့တီတီခိုင်ကိုနှုတ်ဆက်ပြီးပြန်သွားလေတော့တယ်မိတီညီလူကတိတ်မဟန်ဘူးအေးဒေါခင်မောကစကားဆလိုက်တယ်ဘယ်လိုမဟန်တာလဲတော်လေသူကိုရေးရာဆိုရင်မိဘမျိုးရိုးစာတူတွေမေးတော့အားလုံးဘူးခံတယ်တခုမှတိတိကျကျမပြောဘူးဟောငါပစ္စည်းတွေနဲ့ပတ်သက်လာတော့ဘယ်နေရာမှာထားလဲဆိုတဲ့အထိသူစုံစမ်းလာတယ်မဟုတ်လားအဲ့ဒီခါမှာတီတီခိုင်ကစဉ်းစားမိလိုက်တယ်မောင်ကျော်စင်ကပစ္စည်းတွေထားရအောင်မေးခြင်းကစေတနာနဲ့လားဝေဒနာနဲ့လားဆိုတာကိုတန်တရားဖြစ်လိုက်မိတယ်ဒေါခင်မောကဆက်ပြောတယ်ပစ္စည်းတွေစကားဆလိုက်တော့ငါတူမစကားမှာအမှားပါသွားမှာဆိုလို့ဒေါ်လေးကကြပြာကတိထွက်လာပြီးပညာရှိနည်းမျိုးနဲ့နှင်းလိုက်ရတယ်အဲ့ဒါတော့တီတီရိပ်မိပါတယ်ဒေါ်လေးတီတီခိုင်ကရီပြီးပြောတယ်သူ့မိဘသူ့အတော်နဲ့ပတ်သက်လို့ဒိုးမေးတာကိုမဖြေဘဲနေတာအကြောင်းရှိရမယ်လို့ဒေါ်လေးတွက်တယ်လူရဲလို့ဖြစ်လာရင်မိနဲ့ဖနဲ့တီတီတက်နဲ့လူဖြစ်လာသူတွေဟာကိုမိဘဘလို့တန်းစားဖြစ်စေနာမည်နဲ့နေရဲ့စာတီတော့တိကျတဲ့လူကြည့်ပါဒူမရဲ့သူကလုံးလုံးသာဘူးခံနေတော့ဒေါ်လေးခံပြင်းလို့ကိုအလွတ်စုံတော့ဘွားပြောင်းပြီးစုံစမ်းခဲ့တယ်တိတန်သူတွေတော့တိလာခဲ့ပြီလေ
ဒေါခင်မော့စကားကြောင့်တီတီခိုင်ကပြုံးလိုက်တယ်တတ်တိရှိတဲ့ပြိုကြီးကသူ့လုပ်ချင်တဲ့အလုပ်တစ်ခုကိုမဖြစ်မနေလုပ်တိုက်ကြောင်းတီတီခိုင်သိပြီးသားဖြစ်တယ်ဟုတ်လားတော်လေးဘလို့စုံထောက်ပြီးဘာတွေသိလာလဲငါပွဲစားရောင်ရောင်ကုန်းတဲ့ရောင်ရောင်ပေါ့မျက်နာကိုနည်းနည်းပပရုပ်ဖြတ်ပြီးလိုင်းကားနဲ့6မှန်ခွဲကိုသွားလိုက်တယ်နွယ်နေရိတ်တာဆိုတဲ့ခြံကိုရှာရတာပေါ့အေးတွေ့လားတော်လေးတွေ့တော့တွေ့တယ်အေးဒါပေမဲ့အဲ့ဒီခြံကသူ့ဒေါ်မမတ်ကြိုင်ပိုင်တာမဟုတ်ဘူးကျွေးနဲ့နေရောက်လိုက်ရလို့သူများလက်ထဲရောက်နေပြီသူတို့ကခြံစောက်သဘောပေါ့ခြံတော့ကအစီကံတန်းလျားလေးမှာနေကြတယ်ဖြစ်မဖြစ်ရလေတီတီခိုင်ကစိတ်ပြက်လက်ပြက်ပြောတယ်ဒေါခင်မော်ကစကားဆက်ပြန်တယ်ငါကမြေပွဲစားပေါ့လေဒီ6မှန်ခွဲမှာရောင်းဖို့ရခြံမြေအလူတွေများရှိသလားလိုက်စုံစမ်းမင်းညက်နဲ့ဆိုပြီးမေးတော့မှနွယ်နေရိတ်တာခြံကြောင်းသိရတဲ့အပြင်ဒေါ်မမကြိုင်ကြောင်းမှာသိခဲ့ရတယ်တီတီခိုင်ကစိတ်ဝင်စားလာတယ်ပြောပါအောင်ဒေါ်လေးညီစိတ်ဝင်စားလာပြီပေါ့လေဟုတ်တယ်ဒေါ်လေးရဲ့ပြောမှာပါအေးညီယုံသွားနေခိုင်ငါစုံတော့ထားရတာတွေနေပါဦးငါရေတောက်ချင်သေးတယ်ဒေါခင်မောကဈေးကင်လိုက်တယ်နေပါတီတီသွားခတ်ပေးပါမယ်တီတီခိုင်ကဒေါခင်မောရေသွားတောက်လျင်သူမျက်စိရှိမှရှိတဲ့အိမ်လှုပ်တစ်ခုမဟုတ်တစ်ခုကောက်ခါငင်ကလှုပ်တတ်တဲ့ဝတီတိုင်းလိုက်လုံနေရင်စကားအဆက်ပြတ်သွားမှာဆိုလို့ကြပြကတိရေသွားခတ်ပေးတယ်ဒေါခင်မောကရေတောက်ပြီးဆက်ပြောတယ်ဒေါ်မမတ်ကြိုင်ဆိုတာကဘဲကပြောင်းလံမှန်းမသိဘူးတဲ့ဒီချမ်းကသူ့အမွေရထားတဲ့ချမ်းနဲ့သူ့ယောက်ျားကလိမ်ပြီးနေတယ်လို့သူပြောတာချမ်းသားနေချင်းကြားရတယ်ပေါ့လေဒီချမ်းထဲမှာကအစကတက်သားအင်ကြီးတစ်လုံးရှိတယ်တဲ့ဒေါ်မမတ်ကြိုင်ကတိတ်ဖဲရိုက်တယ်ဆိုပါလားဖဲရှုံးတာနဲ့အင်ကြီးဖြတ်ရောင်းပြီးအိမ်တော့အစီကံတန်းလျားလေးမှာနေနောက်တော့ဖဲကျွေးနေပဲခြံကြီးပါဆုံးတော့အစီကံတန်းလျားမှာပိတ်ကတ်နေတာဘလို့မှနှင်မရလို့ခြံရှင်ကခြံဆောင်သမိုးမျိုးနဲ့ထားနေတာတဲ့သူတို့မထွက်ပေးလို့လဲဒီခြံကိုဘယ်သူမှမဝယ်ပဲဖြစ်နေတာတဲ့မိတီရဲ့ကိုကျော်စစ်နဲ့တူရီဆိုတာရောဟုတ်တယ်တဲ့လားအဲ့ဒါလဲဒေါ်မမတ်ကြိုင်ပြောပဲတဲ့ဒီခြံဒီအိမ်ကိုရောက်လာခြင်းကဒီကောင်ကလေးကအသက်10နှစ်တောင်မပြည့်တတ်သေးတဲ့ကလေးရွယ်တဲ့ကောင်လေးကညံကောင်းတော့စာမွေးဝဲမမှန်အောင်10တန်းအောင်တော့အခုညီတို့ရုံးမှာအောက်တန်းစီးရေးဝင်လုံရင်လှုပ်သားကောလိပ်တက်ပြီးဘွဲရလာတာတဲ့အေးတီတီခိုင်ကဘာမှပြန်မမေးပဲသူ့တော်လေးမျက်နှာကိုသာငေးကြည့်နေတယ်ဒေါခင်မောကစကားဆက်ပြန်တယ်ဒီကောင်လေးအလုပ်ရမှာတူကြီးနှစ်ယောက်ကြောင်ပြောင်လေးဝေးရစားရတယ်လို့ပြောတယ်ဒေါ်မမကြိုင်ကလူမမလင်းကိုပြစ်ထားပြီးအပြင်ကြည့်ထွက်နေတာတဲ့မိမချောကြီးလို့ပြောတယ်ဒေါ်လေးမမြင်ခဲ့ဘူးလားတန်းလျားလေးကတကားပိတ်ထားတာအေးအထဲမှာလူရှိမရှိမသိဘူးခြံကနောက်ဖက်ဘေးကကွတ်ပတ်သွားလို့မဖြစ်ဘူးခြံဝနဲ့တန်းလျားလေးကတော်တော်အလှမ်းသာငါအတန်ဖြူခေါ်ချီတယ်ရှစ်ခွန်းတီတီအတန်ကုန်တာပဲအေးအရေးရောင်တော့မတွေ့ရဘူးငါလည်းဆက်អော်ရမှာမောတော့လက်လျှော်ပြီးပြန်ခဲ့တာပေါ့တပြင်းချရုံနဲ့မပြီးဘူးတူမအချိန်ယူစဉ်းစားဖို့အများကြီးလိုတယ်နော်အခုတိလာခဲ့ရတာအပေါ်ရန်တမန်အကြောင်းလောက်ပဲဘဲကရောက်လာဘာမှန်းမသိသူ့ယောက်ျားဘသူမှန်းမသိဒီလောက်အိုးအိမ်ချမ်းမြေပါပြောက်အောင်ဖဲရိုက်တယ်ဆိုတာကတော့မိမကောင်မဟုတ်နိုင်ဘူးညီလူကလည်းမေးသမျှအားလုံးဘူးခံနေတယ်ဆိုတာလဲထည့်စဉ်းစားအောင်မိသေးရဲ့ဒေါ်လေးပြောတာတွေဟုတ်ပါတယ်တီတီခိုင်ကထောက်ခံတယ်တီတီခိုင်ရဲ့စိတ်ထဲမှာမောင်ကျော်စင်ကိုဘလို့စီရင်ရမှန်းမသိဘူးအချစ်ဦးရီးစားဦးဖြစ်၍ချစ်တယ်သူ့တော်သတင်းကြတော့စိတ်ပြက်တယ်မင်းမြန်တာကိုစင်ဝိရန်ရှောင်းစကားတွေနဲ့ဘူးခံသွားတာကိုမျက်မိတယ်တစ်သက်လုံးမခွဲမခွာကျင်ကျင်နာနာလက်သွဲသွားရမယ်ချစ်သူတယောက်လုံးကိုမိဘနာမည်မျိုးရိုးစားတိမပြောပဲအဘဲကြောင့်ဖုံးကွယ်လှုပ်ဝက်ထားပါတယ်လို့မခံကြည့်မခံသာတွေးနေမိတယ်ငြိမ်နေတဲ့တူမကိုဒေါခင်မောကသတိပေးစကားဆိုတယ်အချိန်နေဇာတိစစ်မြစ်ကိုအတိအကျမသိရသေးခင်မှာကိုယ့်ဘက်ကမမားစီနဲ့ကွမမားနဲ့ဆိုတာကအခြားမဟုတ်ဘူးယောက်ျားကချော်ပြီးမယူမဖြစ်တဲ့အချိန်မျိုးရအောင်အုပ်လိုက်တာမခံရစေနဲ့လို့ဆိုလိုတာဒေါ်လေးပြောတာသဘောပေါက်ရဲ့လားတီတီခိုင်ကစိတ်ရှုပ်စိတ်ပြတ်တဲ့မျက်နှာနဲ့ခေါင်းငိမ့်ပြတယ်အေးသတိရှိပါစေအိမ်တောင်ရေးနဲ့ပတ်သက်ပြီးရှေးစာဆိုပညာရှိပုဂ္ဂိုလ်ကြီးတစ်ပါးကရေးသွားဘူးတဲ့တိတက်ရှိတယ်ဟုတ်လားတက္ကသိုလ်ဆရာတူကမှားဘူးသည့်နှုတ်ရည်အိမ်နာမှုဖျားတီစေးမီရေးစုပ်ထိုးဤသုံးခုချက်မပိုင်လျင်နောင်ပြင်နိုင်သည့်အမျိုးဆိုတဲ့တိတက်ကလေးလေး
တီတီခိုင်ကစိတ်ရှုပ်ရာအနေရှိလိုက်မိတယ်ဘာကြီးတာလဲမိတီရဲ့အော်တီတီအနေနဲ့တက္ကသိုလ်ဆရာတူရဲ့မှားဘူးတဲ့နှုတ်ရည်ကိုအထူးနှလုံးပိုက်နေစရာလိုသေးလားဒေါ်လေးစုံမသတိပေးနေတဲ့စကားတွေကအဲ့ဒီတေးတက်တဲ့ပါတာနဲ့ဘာထူးလဲတက္ကသိုလ်ဆရာတူရဲ့နှုတ်ရည်နဲ့ဒေါ်လေးရဲ့နှုတ်ရည်အတူတူပါပဲဒေါ်လေးလည်းတေးတက်တဲ့ပုတ်လောက်ရေးပါလားအပြိုစင်ခင်မော်ရဲ့ညှော်မြင်တဲ့နှုတ်ရည်လို့အစချီတာပေါ့ဒေါခင်မော်ကသဘောကျတဲ့အပြုံးနဲ့ငါကအကောင်းမှတ်လို့မိတီနော်ဘသူကမှားတဲ့နှုတ်ရည်ပဲဖြစ်ဖြစ်တတိတော့လက်မလို့စင်တဲ့တူမရဲ့စိတ်ချပါဒေါ်လေးရဲ့မိတီမမိုက်ပါဘူးတီတီခိုင်ကဂရီပေးတော့ဒေါခင်မော်ကကျဉ်းနဲ့သွားတယ်အဲ့ဒီအကြောင်းကိုစကားဖြတ်ပြီးတခြားအကြောင်းအရာပြောကြတယ်မိတီကအညောင်းသမားဆိုတော့ကိုလက်လှုပ်ရှားတာလဲလှုပ်ရှားပေါ့အကျော်ချင်ကလေးရောအောင်တလတစ်ခါလောက်တော့အနှိတ်ခံလို့ဒေါ်လေးပြောထားတာသတိရရဲ့လားရပါတယ်မိတီအနှိတ်တယ်မှားထားပါတယ်ဘယ်ကအနှိတ်တယ်လဲရုံးကလူတွေလက်သုံးပေါ့အကျော်ချင်တိတ်နားလေတယ်ပြောတယ်နှက်ဖြန်ရုံးအားရမို့လာဖို့မှားထားတယ်ဒေါ်လေးမိန်းမလားယောက်ျားလားမိန်းမပါဒေါ်လေးရဲ့အေးတချို့ကယောက်ျားအနှိတ်တယ်ကမှလက်တန်တလေးပါတလေးနဲ့ယောက်ျားအနှိတ်တယ်ကိုများတစ်သက်လုံးမယုံနဲ့အေးဒင်းတို့ယောက်ျားတွေဆိုတာယုံရတာမဟုတ်ဘူးနှိမ့်ရင်းနဲ့စိတ်ထဲကမပြစ်မှားဘူးလို့ဘယ်သူပြောနိုင်မလဲဒေါခင်မောရဲ့စကားကြောင့်တီတီခိုင်ကဒေါ်လေးရလေအာရပါရအော်ဟစ်ရီမောလိုက်လေတော့တယ်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြသေးတယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်